လွန်ကော်မြူမှာယနေ့မတ်လ19ရက်နေ့မနေ့ပိုင်းကနေစပြီးရဲခွက်ချို့မှာဆန္ဒဖော်ထုတ်ကြရမိုင်းလုံးတပိတ်မှာပြစ်ခက်ပြိုခွင်းခံရပြီးအမျိုးသားတူးတေဆုံးခဲ့တယ်လို့သိရပါတယ်တေဆုံးသွားတဲ့အမျိုးသားဟာအသက်၄၈နှစ်အရွယ်ရှိပြီးရုပ်လောင်းမှာလွန်ကော်ဆေးရောင်ရင်ဝဲရုံမှာရှိကမိသားစုတွေကအလောင်းပြန်ရဖို့စိုးစားနေကြတယ်လို့သိရပါတယ်ဒါ့အပြင်အမျိုးသမီးတူးမှာလည်းပေါင်မာကြီထီမှန်ခဲ့တယ်လို့သိရပြီးသူဟာသူနာပြုဆရာမတူးဖြစ်တယ်လို့သိရပါတယ်